အားလုံးပဲမင်္ဂလာပါကျွန်တော်တို့သူဇွန်လိုက်ပါတယ်အဲ့တော့ဒီကနေ့မှာကျွန်မကကျွန်မနာမည်ကကျွန်မချိုင်းစီကတော့ပါဆိုင်မင်းငယ်ရဲ့တပီဖြစ်ပါတယ်ချီတော်များရှိပါမို့ရှင်သင်နှစ်ပေါင်းအောင်နာနေမှာဟောကမ်းပွင့်လာပါမိတ်ဆွေတို့အတွက်ဒီကနေ့မှာပြောပြခြင်းတဲ့ဗီဒီယိုပိုင်းလေးကကြတော့ဒီ 2024ခုနှစ်ထဲမှာမိတ်ဆွေတို့အနေနဲ့ရှင်းကနန်းချရင်းနှစ်ဖြစ်နေတဲ့အတွက်အလုပ်တွေမှာအတိုင်းအတိုင်းဆိုင်ရေးပုံများတဲ့ပြီးတော့မိမိရဲ့လုပ်ငန်းဟိုကိုယ်ပိုင်လုပ်ငန်းတော်၎င်းဝန်ထမ်းအလုပ်တော်၎င်းမို့နော်ဌာနဆိုင်ရာအလုပ်တွေမှာတော်၎င်းဘယ်လိုအလုပ်မျိုးပဲလုပ်လို့နေရာတကာမှာကိုယ်အတွက်အပြိုင်ဆိုင်အတိုင်းခံပုံများမယ်နှစ်ဖြစ်ပါတယ်အဲ့တော့ဒါကရှင်းကနန်းချလို့ပြောရယ်
ကျွန်တော်တို့ကလေးခုနှစ်ထဲမှာခုနှစ်ရက်သားသမီးတွေအကုန်လုံးပေါ့နော်အပြိုင်ဆိုင်အတိုက်အခံတွေပုံများလာပြီဆိုရင်ပြုလုပ်လို့ရမယ်ရေရာကောင်းလေးတစ်ခုကိုပြောပြပေးစင်ပါတယ်ဒါကအပ္ပဆိုင်နေတဲ့ငါရဲ့ရေရာနင်းစဉ်တစ်ခုဖြစ်ပါတယ်အဲ့ဒါလေးကိုဒီမှာကမိတ်ဆွေတို့အတွက်ပြောပြပေးမယ်ဆိုရင်စိတ်ဆိုးလာတာစိတ်မဆိုးလာဘူးချင်တယ်ပေါ့နော်အဲ့တော့ဒီနေ့ကစတော့ခိုင်းလုံးက
ပေါ်များလာနိုင်တယ်လို့ ကျင်ဟိုယူဆလို့ရပါတယ်။ဘာကြောင့်လဲဆိုဒီနှောင်း24ခုနှစ်ကြာမှာအဲ့တော့ဘယ်လိုမျိုးပဲဖြစ်ဖြစ်ကိုယ့်ရဲ့ကုမ္ပဏီထဲမှာလားအဲဒီဌာနဆိုင်ရာထဲမှာလားဒီမှာမဟုတ်လို့ရှင်လေကိုလုံးနေတဲ့ကိုပိုင်းစီးပွားရေးမှာလားကိုကအခြေအကြောင်းကိုကလာရောင်းပြီးတော့ကိုပြန်ဆိုင်တိုက်ခိုက်တာမျိုးလားအဲကိုကနိဗ္ဗာန်ကုန်ရောင်းရင်ကိုကနိဗ္ဗာန်ကုန်လာရောင်းပြီးတော့ပြန်ဆိုင်တိုက်ခိ
ဆေးတံတစ်ချောင်းလိုပါတယ်ဆေးတံနေရာများသွားဖြင့်ဘုရားစီကြီးလက်ဆောင်ပစ္စည်းတိုင်းမှာရတတ်ပါတယ်เนาะဘုရားဆောင်တန်းတွေမှာရောင်းတာများပါတယ်အဲ့တော့ဆေးတံဒီជីជីတေးတေးရပါတယ်အဲ့တော့ဆေးတံလေးတစ်ချောင်းလိုပါတယ်ဒါကအတိုက်ခံများသူတွေအတွက်ပါအဲ့တော့ဆေးတံရဲ့သဘောကအပါမင်းသင်္ခါပေါ်တာလေဆေးတံဆိုကြတဲ့ကသူ့ပြန်ပြီးတော့ ပြန်ပေါက်လိုက်လို့ရှင်စေတံပေါ့နော်စေတံဆိုတာစေတံနဲ့စေတံဆိုတာကကြတော့နတ်ဆိုးတစ်ပါးလို့ပြောပြရတာပေါ့အဲ့တော့ရန်သူကိုယ်တက်ခတ်လာတဲ့လူအပြိုင်အဆိုင်အတိုက်ခံနေဆိုလို့ရှင်ရန်သူလို့ပဲတတ်မှတ်ရတာပေါ့ရန်သူဆိုတာတကယ်တမ်းပြောရရင်နတ်ဆိုးလို့ပဲတတ်မှတ်ရမယ်အဲ့တော့အပါမင်းနဲ့ငါပြောတာလေဒီနတ်ဆိုးနဲ့တူတဲ့ရန်သူတွေအတိုက်ခံကင်းသွားဖို့အဲ့ဒီနတ်ဆိုးနဲ့တူတ
ရောင်းနိုင်ရတော့အမေနဲ့ငါတော့ပြောထားတယ်ဘာအောင်ဖြစ်ဖြစ်ရပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့လိုအပ်တဲ့အရာကိုအသုံးပြုလို့ရတယ်ဟိုကိုအဆင်ပြေတဲ့အရာပါဘောနော်အဲ့တော့ရောင်းနိုင်ဘယ်နေရာမှာထုံးလဲဆိုလို့ရှိရင်ဒီမှာမထုံးကြတော့ဘူးဒီစေးတန်ရဲ့ဒီအလေအပေါက်လေးထဲမှာချက်ပြီးတော့ထုံးရပါမယ်စေးတန်လေးကိုဘုရားရှင်ဘုံမှာတင်ထားလို့ရတယ်ဆိုင်ခွင့်နဲ့တွေ့ဆိုလို့ရှိရင်လည်းကိုယ်ဆိုင်ရဲ့ကောင်တာပေါ်မှာတင်ထားလို့ရတယ်အဲ့တော့စေးတန်လေးငိမ့်နေအောင်ဆိုလို့ရှိရင်ဘေးနားကနေဟိုတခုခုလေးခံနာမယ်သို့မဟုတ်ဗကံများလေးတခုလေးမှာထည့်ထားရင်လည်းအဆင်ပြေပါရဲ့နော်အဲ့တော့အဓိကကစေးတန်ရဲ့ဒီလိုအလေပေါက်လေးထဲမှာပြောင်းနိုင်ထုံးမယ်ဆိုလို့ရှိရင်မိမိတို့မှာရှိနေတဲ့အတိုက်အခံအတိုက်အခံအပြိုင်ဆိုင်ကြီးကင်းသွားပြီးတော့ကိုကကောင်းကောင်းမွန်မွန်နေပါရဲ့နဲ့ကို့ကိုရန်လိုနေတဲ့ရန်သူတွေရအောင်ညင်သွားစေမယ်ရည်ရည်ဖြစ်ပါတယ်ဒါဒီ2024ခုနှစ်ထဲမှာဆိုလို့ရှိရင်ခုနှစ်ရသားသမီးတွေတော်တော်များများအကုန်လုံးပြုလုပ်လို့တော့ရတယ်အဲ့တော့အဓိကကတော့အတိုက်ခံအပြန်ဆိုင်ပေါ်လာရင်ပြုလုပ်ပေးပါအဲ့တော့စေးတံပေါ်မှာမီးထုံးပေးရမှာပါဘယ်နဲ့ရထုံးရမလဲမရှိပါဘူးကိုကတရက်ချင်းနဲ့ထုံးလို့တော့အဆင်မပြေနိုင်ပါဘူးအနည်းဆုံးတော့ကိုရက်ထုံးပါကိုရက်နဲ့အဆင်မပြေသေးဘူးဆို18ရက်ထုံးပါ18ရက်နဲ့အဆင်မပြေသေးဘူးဆို28ရက်ထုံးပါတကယ်လို့ကိုရက်အတွင်းမှာပဲအဆင်ပြေသွားတယ်ဆိုတာကိုရက်ထားလိုက်လို့ရပါပြီဒီစေးတံကိုမစွန့်ပြပါနဲ့မိတ်ဆွေတို့အနေနဲ့တိတ်ထားပါအောင်နောက်တစ်ခါကိုကိုထပ်ပြီးတော့အတိုက်ခံအပြန်ဆိုင်ပေါ်လာတဲ့အခါမှာလည်းဒီရည်ရည်လေးကိုပြုလုပ်လို့ရပါတယ်အဲ့တော့ဒါကစမက2024ခုနှစ်အတွက်ခုနှစ်ရသားသမီးတွေကိုရေတရာလက်ဆောင်ပေးခြင်းပဲဖြစ်ပါတယ်အားလုံးသောမိတ်ဆွေပေါင်းဒီ2024ခုနှစ်ထဲမှာအေးချမ်းကြပါစေရှိနေတဲ့အပူမီတောကမီတွေလည်းငြိမ်းချမ်းပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်နော်